ဒီနေ့ကတော့ကျွန်တော်တို့ value system တန်ဖိုးအကြောင်းကိုကျွန်တော်တို့ဝေငှချင်တာဖြစ်တယ်။6ရက်လွန်သောအခါယေရှုသည်ပေတရုယာကုပ်ညီယောဟန်တို့ကိုခေါ်၍မြင့်လာစွာသောတောင်ပေါ်တွင်စိတ်ကိုယ်ရာရက်သို့ဆောင်ကြတော်မူ၏သူတို့ရှေ့၌ထူးခြားသောအဆင့်ရောင်နှင့်ပြည့်စုံသည်ဖြစ်၍မျက်နှာတော်သည်နေကဲ့သို့ထွန်းတောက်လျက်အဝတ်တော်သည်အလင်းကဲ့သို့ဖြူလျက်ရှိ၏မောရှေနှင့်အေလိယသည်ထင်ရှား၍ကိုတော်နှင့်အတူစကားပြောလျက်နေကြ၏ထိုအခါပေတရုကသခင်၏အရက်၌နေဝယ်ကောင်းပါ၏ကိုတော်ကိုတဲတဲ့ဆောင်မောရှေကိုတဲတဲ့ဆောင်အေလိယကိုတဲတဲ့ဆောင်အေလိယကိုတဲဆောင်တဲသုံးဆောင်ကိုလိုတော်ရှိလျက်ကျွန်တော်တို့သည်စောက်လုပ်ပါမည်ဟုရှောက်လေ၏ထို့သောရှောက်စဉ်တွင်ဖွင့်လင်းသောမိုးတိမ်သည်ထိုသူတို့ကိုလွှမ်းမိုး၏ဤသူသည်ငါနှင့်တမျက်နှုရာငါ၏ချစ်သားပေသည်သူ၏စကားကိုနားထောင်ကြလော့ဟုမိုးတိမ်ကအတန်တော်ဖြစ်လေ၏တွင်တို့သည်ကြားရလျင်ပြော့ဝှ၍အလွန်ကြောက်လန့်ခြင်းရှိကြ၏ယေရှုသည်လာ၍သူတို့ကိုလက်နှင့်တို့တော်မူလျက်ထကြမကြောက်ကြနှင့်ဟုမိန့်တော်မူသောသူတို့သည်ကြည်ညိုသည်ဖြစ်ယေရှုတယောက်မှတပါအဘယ်သူကိုများမမြင်ကြဆိုတော့ဒါကပထမပေါ့နော်ပြီးရင်အောက်မှာဆက်တွေ့ပါလိမ့်မယ်နော်ဆိုတော့ဓာတ်ဆိုးဆွဲတဲ့အရာကိုတွေ့မယ်အဲ့မှာယေရှုတို့ကိုဆုံးမတာတွေ့တယ်ဆက်ခွန်မှာယေရှုကယုံကြည်ခြင်းမရှိဖောက်ပြန်သောအမျိုးငါသည်တင်တို့နှင့်တကွာအဘယ်များကာလပတ်လုံးနေရမည်နည်းယေရှုကယုံကြည်ခြင်းမရှိဖောက်ပြန်သောအမျိုးငါသည်တင်တို့နှင့်တကွာအဘယ်များကာလပတ်လုံးနေရမည်နည်းအဲ့ဒါသခင်ယေရှုကတပည့်တော်တွေကိုပြောတဲ့စကားဖြစ်ပါတယ်ဆိုတော့သခင်ယေရှုကမြင့်လာစွာသောတောင်ပေါ်ကိုသွားတယ်သူ့ရဲ့အလိုက်ဒီ inner cycle မှာရှိတဲ့အလိုက်ပေတရုယာကုပ်ယောဟန်ပေါ့အမြဲတမ်းဒီသူ့ရဲ့အတွင်းစည်းလို့ခေါ်မှာပေါ့ဒီ၃ယောက်ပါတယ်ဆိုတော့ယေရှုနဲ့အတူသွားလာနေတဲ့ပုံကိုယ်တွေဟုတ်တယ်နော်ဆိုတော့ကျွန်တော်ဒီကလူတွေကိုခွန်အားပေးတယ်ပဲပြောချင်တာပေါ့နော်ဒါအတွင်းစည်းကတပည့်တော်၃ယောက်ရဲ့ဥတိဥကြောင်ကလေးတွေတနေ့ပြောပြချင်တာတဲ့နော်ဒါအပြင်လူမဟုတ်ဘူးနော်ယေရှုနားမှာအမြဲတမ်းရှိနေတဲ့သူတွေနော်အဲ့တော့သူတို့ကဘယ်လိုလူတွေလဲလို့ပြောလို့ရှိရင်မောရှေနဲ့အေလိယကိုသူတို့တွေ့တယ်နော်အဲ့ဆိုလို့ရှိရင်သူတို့ကအချင်းတော့မဟုတ်ဘူးနော်ပေတရုလို့ယာကုပ်လို့ယောဟန်လို့ဆိုတာကမောရှေနဲ့အေလိယဆိုတာသူတို့နဲ့နှစ်ပေါင်းယာချီဝေးခဲ့တဲ့ပုံကူဖြစ်တယ်လို့အဲ့ဒီကဓာတ်ပုံမီဒီယာတွေရှိတာမဟုတ် Facebook ထဲမှာမြင်ဘူးလို့သိတာမဟုတ်ဒါပေမဲ့သူတို့ကြည့်လိုက်တာနဲ့ဒါဟာမောရှေဖြစ်ကြောင်းကိုသူသိတာဓာတ်ပုံကြောင့်သိတာမဟုတ်မီဒီယာကြောင့်သိတာလည်းမဟုတ်ဘူးသခင်ယေရှုရဲ့စကားတော်ဝိညာဉ်တော်ရဲ့တရားတော်အဖြစ်သူတို့သိခြင်းဖြစ်တယ်ယေရှုနာနေတာသို့တော့ယေရှုနာနေတာကနေတာပဲအသက်တာထဲမှာတလွဲတွေးတာကတွေးတာပဲပြန်ပြောမယ်နော်နေတာကနေတာပဲတလွဲလှုပ်တာကလှုပ်တာပဲဖျားရှိခိုးတာကရှိခိုးတာပဲတလွဲတွေးတာကတွေးတာပဲအခုယေရှုနဲ့အတူတူရှိနေတယ်အဲ့တော့သူကသခင်ယေရှုကိုလည်းထူးထူးခြားခြားပုံစံတွေတွေ့ရတယ်မောရှေကိုလည်းတွေ့ရတယ်အေလိယကိုလည်းတွေ့ရတယ်အဲ့ဒီချိန်မှာသူတို့ကဘာပြောလဲဆိုရှင်အဲ့ဒီချိန်မှာတဲ့ထိုအခါပေတရုကအမြဲတမ်းပေတရုကထက်ကနေပြောစကားဥဆိုပြီးပြောလို့ရှိတယ်သူကတခုခုဆိုလို့ရှိရင်တော့အရင်ပေါ့နော်သူပြောလို့ရှိရင်ထိုအခါပေတရုကသခင်နဲ့ဤအရက်၌နေပွဲကောင်းပါ၏ကိုတော်ဖို့တဲတဲ့ဆောင်မောရှေကိုတစ်ဆောင်အေလိယကိုတစ်ဆောင်တဲသုံးဆောင်ကိုလို့တော့ရှိတယ်ကျွန်တော်တို့ဒီစောက်လုပ်ပါမည်ဟုရှောက်လေနော်ဆိုတော့သူစိတ်ထဲမှာဒီမြေကြီးပေါ်မှာဟလာတခင်အတွက်အေလိယအတွက်ကိုလူအတွက်ဒီလူအတွက်ပေါ့နော်သူအဲ့ဒါကြီးရှောက်စဉ်းစားတာပေါ့နော်ဆိုတော့တခင်လာရတဲ့ရည်ရွယ်ချက်ကကျွန်တော်တို့မြေကြီးပေါ်မှာဒီဘလို့အိမ်တွေဘလို့နေရာတွေဘလို့အဲ့လိုမျိုးအတွက်တခင်လာတဲ့ရည်ရွယ်ချက်ပုတ်ပဲနဲ့ကောင်းကင်ပေါ်မှာပြည့်စုံနေတဲ့အလိုတော့မြေကြီးပေါ်မှာပြည့်စုံဖို့ဆိုတဲ့ပထနာတော်မှာသူ့ရဲ့ရည်ရွယ်ချက်ရှိတယ်ပေါ့နော်အဲ့တော့အဲ့ကနေပြီးတော့မှသူတို့ကရောင်ရမ်းတော့မရှောက်ပြောတာပေါ့ဒါတခင်နာမှာအတူရှိနေတဲ့သူတွေဟုတ်တယ်ဆိုတော့ဒါတခင်နာမှာအတူရှိတဲ့သူတွေတောင်မှသူတို့ရဲ့တွေးခေါ်ဖို့သူတို့ရဲ့စဉ်းစားပုံတွေဟာတစ်ချက်ဘာဖြစ်လဲဆိုလို့ရှိရင်လွဲသွားတတ်တယ်ကိုယ့်ရဲ့ဇာတိပဂတိနဲ့စဉ်းစားတတ်တယ်တခင်အဖို့လို့ပြောတာပဲသို့တော့အဲ့ဒီအရာဒီတခင်နှစ်သက်လားမနှစ်သက်ဘူးပြောတာဆိုတာကကိုယ့်အနေနဲ့ဘယ်တော့မှမဆန်းစစ်ပြီးတဲ့လက်လွတ်ဆိုဖြစ်ပြီးတဲ့တကယ်လက်လွတ်ဖြစ်ပြီးတဲ့အချိန်ရှိတယ်ပေါ့အဲ့ဒါနဲ့ပဲသူတို့ဆက်သွားရင်းနဲ့မှာဟလာလူစုလူဝေးရှိရသူရောက်တဲ့အခါမှာတယောက်ကနေပြီးတော့မှလာပြောတာဝေယူတာဆိုရင်ပြင်းစွာခံရတယ်တဲ့မီးနဲ့နတ်ဆိုးဆွဲတယ်ပေါ့တယောက်ကအဲ့တယောက်နတ်ဆိုးဆွဲတဲ့ဟာကိုတပည့်တော်တွေကနတ်ဆိုးနေတာမရဘူးနတ်ဆိုးနေတာမရတော့သခင်ယေရှုကိုလာပြောတယ်မနိုင်ဘူးလေဒီနတ်ဆိုးနှိမ့်လို့မရဘူးလေဆိုတော့အဲ့မှာသခင်ယေရှုကဘာပြောလဲဆိုတော့ယုံကြည်ခြင်းမရှိဖောက်ပြန်သောမျိုးငါသည်တင်လို့တဲ့တကွာအဘယ်များကာလပတ်လုံးနေရမည်ဒီအဲ့တော့သခင်ယေရှုကယုံကြည်ခြင်းမရှိတဲ့သူ့တပည့်တွေနဲ့အတူနေတာဟုတ်ပြီနော်ပြန်ပြောမှာတော့သူပြောတယ်ဘလောက်တောင်နေရအောင်မလဲဆိုတော့အဲ့ဆိုရှင်နေနေတာလားမနေဘူးလားသူ့ကိုယုံလို့နေတယ်လားမယုံနေလဲမနေနေတာလားတင်မပါတခင်ကတခင်ပဲတင်ကတင်ပဲတင်သူ့ကိုမချစ်လဲသူကတင်ချစ်တယ်ဒါပေမဲ့အဲ့ဒါကလေတင်အပြစ်လို့ကိုပြောနေတာမဟုတ်ကျမ်းစာထဲမှာရှောလူဆိုတဲ့ပုဂ္ဂိုလ်ရှိတယ်ဓမ္မရာဇဝင်ပထမဆုံးဣသရေလလူမျိုးဆိုတာတရားသူကြီးနဲ့ပဲအုပ်ချုပ်တဲ့အမျိုးဖြစ်တယ်ဟုတ်ပြီနော်ဆိုဘယင်စတစ်ဆိုတာမရှိဘူးဘယင်တောင်းဆိုတဲ့အချိန်မှာပထမဆုံးဘယင်ဖြစ်ရှောလူဆိုတဲ့ဘယင်မျိုးကိုဘုရားကယူတယ်တကယ်တော့ရှောလူကဘုရားကိုသိပါဘာလို့လဲဘုရားကိုချစ်ဘုရားကိုရှာတယ်ဘုရားအတွက်ချမ်းစီရှိတဲ့သူမဟုတ်ဘူးသူပြီးပြောက်လိုက်ရှာတယ်ဘုရားကိုကြောခိုင်းတနည်းအားဖြင့်ကြောခိုင်းတယ်ဆိုတော့သိဖို့မသိတာဒါပေမဲ့သူ့အတူဘုရားကိုသိတာမသိတာခဏတာဘုရားကသူ့ကိုသိတယ်သူ့အတူဘုရားကိုရှာတာခဏတာဘုရားကတော့ဘုရားလို့ဘုရားလုပ်တယ်သူကဘုရားကိုရှာရှောလူမှာဘုရားအတွက်ချမ်းစီမရှိဘူးဘုရားစီမှာရှောလူအတွက်ချမ်းစီရှိထိုနည်းတူပဲဒါဝိတ်ကိုလည်းဘုရားကရွေးကောက်တာဖြစ်တယ်ရှောလူကိုလည်းရွေးကောက်တာဖြစ်တယ်အဲ့ဒါကိုသိရ
ပြောချင်တာကဖျားသည်ရုပ်လက်မြတ်မရွေးလူတိုင်းအပေါ်မှာမေတ္တာရှိလူတိုင်းပေါ်မှာအကြံစီရှိတယ်ကဲဆိုရှင်လူတိုင်းကဖျားရဲ့အကြံစီထဲမှာပါဝင်လာလားဆိုလူတိုင်းပေါ်မှာတော့အကြံစီရှိပေမဲ့လူတိုင်းကတော့ဖျားရဲ့အကြံစီကိုအခွင့်ပေးခြင်းမပေးခြင်းပေါ်မှာမူတည်ပြီးတော့မှဘုံထင်ရှားခြင်းမထင်ရှားခြင်းကွာတော့တာဖြစ်တယ်ရှောလူကတော့ဖျားသူ့ကိုလည်းပဲဖျားအကြံစီနဲ့အကြံစီတော့ရိုးရိုးအကြံစီမဟုတ်ပါဘူးဣသရေလရဲ့ပထမဆုံးရှင်ဘုရင်အရာမှာခွင့်ခံတာဖြစ်နော်ဟိုတီမမအဲ့လိုမျိုးလေးမဟုတ်ပါဘူးနော်တချို့ကတော့တီရစတာပဲသူဖျားကိုမရှာရင်တော့မှပဲဖျားကသူ့အတွက်ဘယင်ဆိုတဲ့အရာကိုစပြီးတော့မှအစပြုခဲ့တာဖြစ်တယ်ဒါပေမဲ့ဖျားရဲ့အကြံစီကိုဝန်ခံအနံ့ခြင်းနဲ့သဘောတူခြင်းမတူခြင်းပေါ်မှာပဲမူတည်ပြီးတော့မှသူ့ရဲ့အနာဂတ်ကပြောင်းလဲသွားတာဖြစ်တယ်သူနဲ့စတယ်သူနဲ့ဆက်သွားတဲ့ new you ဆိုတာမရှိတော့ဘူးတကယ်ဆိုလို့ရှိရင်သူဘယင်ယာရုရခဲ့ပြီးဘယင်ဖြစ်ခဲ့ပြီးလို့ရှိရင်အဖေဘယင်ဖြစ်ရင်သားဘယင်ဖြစ်ဖို့တည်ကြတယ်ဘာကြောင့်လဲဒါဝိဒ်ဘယင်ဖြစ်တယ်သူ့သားနဲ့ဘယင်ဖြစ်တယ်ဒါပေမဲ့အဖေရှောလူဘယင်ဖြစ်ပေမဲ့သူ့သားယောနသန်ဘယင်မဖြစ်ခဲ့ဘူးပြောချင်တာကဖျားစီကကောင်းမြတ်သောအရာကိုရခဲ့ပေမဲ့သူဟာကောင်းမြတ်တဲ့ကောင်းမွန်တဲ့ဖခင်တရားတော့မဖြစ်ခဲ့ဘူး။အားကြောင့်လဲဆိုရင်ဖျားစီကရသမျှအရာသူ့စီမှာပဲရက်သွားတယ်။ဆက်ပြီးတော့မှအမွေပေးတော်သူမဖြစ်သွားဘူး။ဒါဝိဒ်ကတော့ရတယ်လို့သူများကိုလည်းအမွေပေးတဲ့သူဖြစ်လာ။နိုင်ငံတော်ကြီးကိုအမွေပေးတဲ့သူဖြစ်လာ။အဲ့တော့ဖျားကဘသူကိုပဲဖြစ်ဖြစ်အကြံစီရှိပြီးသားဖြစ်တယ်။အဲ့တော့ယုံကြည်ခြင်းရှိလွန်းလို့အဲ့ဒီတပည့်တော်တွေနဲ့သခင်ယေရှုကနေနေတာမဟုတ်ဘူး။ဘလောက်တောင်ပြောရလဲဆိုရင်မင်းတို့တက်ကဘလောက်တောင်နေရအောင်ပါလေတဲ့။ဆိုတော့သခင်ယေရှုကပြောတာနေတာပဲ။နော်။အဲ့တော့ပြောချင်တာသခင်ယေရှုတင်သားမှာရှိတာလို့ပြောရင်ရှိပါတယ်တင်ကောင်းလို့ရှိကြတာတော့မဟုတ်ဘူးเนาะကောင်းလို့ရှိကြတာတော့မဟုတ်ဘူးပြောချင်တာကတို့တင်မကောင်းလို့ဒီခံပြီးပေါင်းနေတာလည်းမဟုတ်ဘူးဖခင်ကဖခင်အလုပ်ကိုဖခင်လုပ်တယ်ဟာလေလုယာဟုတ်ပြီเนาะအဲ့တော့သူတင့်ကိုမစုံနေလည်းပဲချစ်တယ်ဒါပေမဲ့ဘလို့ချစ်တယ်ဆိုရင်သူ့ရဲ့စုံနေခြင်းနဲ့တင့်ကိုပြောင်းလဲပေးတယ်ဟာလေလုယာတင်မပြည့်စုံဘူးသူလက်ခံတယ်တင်အားနေတယ်လက်ခံတယ်ဒါပေမဲ့တင့်ကိုအားနေခြင်းနဲ့ဆက်ထားမယ်ဖခင်မဟုတ်သူ့ရဲ့ပြည့်စုံခြင်းသူ့ရဲ့ကြွယ်ဝခြင်းနဲ့တင့်ရဲ့အသက်တာကိုတည်ဆောက်ပေးမဲ့ပုဂ္ဂိုလ်ဖြစ်အဲ့တော့သူကနေပြောတယ်အဲ့တော့ကဲသူကငါထံကိုခေါ်ခဲ့ဆိုပြီးတော့မှယေရှုကဒီနတ်ဆိုးကိုဆုံးမတဲ့အခါမှာနတ်ဆိုးကထွက်တယ်သူတို့ကိုဆုံးမပြီးနတ်ဆိုးနဲ့ထွက်သွားတယ်အဲ့မှာထိုကတပည့်တော်တို့ဒီစိတ်ကိုရရတဲ့ယေရှုထံသို့ချင်းကပ်၍တဲ့အကျွန်တော်တို့ဒီထိုနတ်ဆိုးကိုအဘဲကြောင့်မတင်ထုတ်နိုင်ပါသနည်းဟုရှောက်ကြတော့တဲ့တပည့်တော်တွေကဟိုတခြားဟာတွေကသူတို့မသိတာအဲ့ပိုင်းတော့လဲတယ်သူလူကြားထဲမှာမမေးဘူးသူတို့မသိတဲ့ခါနော်ကိုရမှာသွားမေးရမသိဘူးဆိုသိခါကြားတယ်နော်ကိုရကြမှာစိတ်ကိုရအရရောက်မှာသခင်ယေရှုကိုမေးတယ်ဘာကြောင့်မတင်ထုတ်နိုင်တာလဲတဲ့ဆိုအဲ့မှာပြောတဲ့စကားလေးပါနော်အဓိကကျွန်တော်ပြောချင်တဲ့အရာလေးအဲ့ဒါဖြစ်ပါတယ်ဒီတို့ဒီယုံကြည်ခြင်းမရှိတော့ကြောင့်မနေထုတ်နိုင်ကြငါမှန်ကန်ဆိုဒီကတင်တို့ဒီမုံရင်းစိတ်ခတ်များလောက်တော့ယုံကြည်ခြင်းရှိတယ်ထိုးတောင်းကိုနေရာမှရွှေ့တော့ဟုဆိုကြတော့နေရာမှရွှေ့နေပြီယုံကြည်ခြင်းရှိရင်တင်တို့မတက်နိုင်တော့အမှုမရှိကဲအဲ့တော့ကြည့်အောင်ဒီမှာပြောတဲ့စကားလေးတင်တို့ဒီယုံကြည်ခြင်းမရှိတော့ကြောင့်ယုံကြည်ခြင်းမရှိတော့ကြောင့်လို့ပြောတဲ့အခါမှာအောက်မှာနှစ်ပိုင်းပြောပါတယ်မုံရင်းစိတ်နဲ့တောင်းနဲ့ကဲပြောချင်ဘာနဲ့လဲဆိုတော့အဲ့မှာအရင်ဆုံးတွေ့ရမယ်မုံရင်းစိတ်နဲ့တောင်းဆိုတော့ကျွန်တော်တို့ကကျွန်တော်ပြင်ကြည့်လိုက်လို့ရတယ်မုံရင်းစိတ်ဆိုတာ size ကိုကြည့်လိုက်ပါဒီလေးတောင်းလို့ပြောရင် size ကတကယ်ကြီးမားပါအဲ့လိုရှင်ပထမတစ်ချက် size နော်အရွယ်အစားအကြီးအသေးအဲ့တော့ကျွန်တော်တို့ကအများအားအဲ့ကိစ္စတွေအများအားပြောလို့ရှိရင်သူ့ရဲ့အကြီးပဲချင်းအဲ့ကျသူ့ရဲ့ခြောင်ကြီးအကြီးပဲချင်းအဲ့သူ့ရဲ့ဖျားချောင်းအကြီးပဲချင်းအဲ့ဒီ size တွေကိုစိတ်ဝင်စားတယ်နော်ဒါပေမဲ့နောက်အခြေအနေတစ်ခုကကြတော့ရွှေ့တာသူ့ရဲ့အခြေအနေကရွှေ့တယ်မရွှေ့ဘူးပေါ့အဲ့တော့တောင်ကရွှေ့သွားမယ်လေမုံချင်းစေးခန့်လောက်ယုံကြည်ခြင်းရှိ size ကိုအရင်ပြောတယ်ပြီးလို့ရှိရင်သူ့ရဲ့ power ရွှေ့တယ်မရွှေ့ဘူးဆိုရင် power အကြောင်းကိုပြောတယ်အဲ့တော့မုံချင်းစေကတောင်ကိုရွှေ့နိုင်တယ်အဲ့ဆိုရှင်တောင်ကဘလောက်ပဲကြီးသူက size ပဲရှိတယ် power မရှိတောင်ဒီရွှေ့နိုင်တယ်မုံချင်းစေကတော့ရွှေ့နိုင်တဲ့ power ရှိအဲ့ဆိုရှင်သူဘာကိုပြောနေတာလဲလို့မေးစရာရှိတယ်ကျွန်တော်က size တွေကိုစိတ်ဝင်စားတယ်ကောင်းကြီးဆိုအကြီးစိတ်ဝင်စားတယ်ဘုရားကျောင်းဆိုအကြီးကြီးစိတ်ဝင်စားတယ်မင်္ဂလာဆိုအကြီးကြီးဗိတ်သိက်ဆိုအကြီးကြီးဘုရားပြောတာကမုံချင်းစေအစိတ်ဆိုတာကအထဲမှာအသက်ရှိတယ် size ကိုကြည့်လိုက်ရင်တော့ဘာမှမဟုတ်ဘူးတဲ့ဒါပေမဲ့အစိတ်တကာထုတ်တဲ့ငယ်ပင်ပဲတဲ့တူပွားပွားများတဲ့အသက်ကသူ့အထဲမှာရှိတယ်။တောင်တစ်လုံးဒီနောက်တစ်လုံးမဖြစ်နိုင်ပေမဲ့မုံချင်းစိတစ်စိဒီမုံချင်းပင်ပေါင်းများစွာကိုဖြစ်စေနိုင်တယ်။အဲ့တော့ဒီနေ့ကျွန်တော်တို့ဟာယုံကြည်ခြင်းရှိတာဆိုရင်ကျွန်တော်ကယုံကြည်ခြင်းမင်းမှာနည်းနည်းရှိတယ်များများရှိတယ်။အကြီးကြီးရှိတယ်နည်းနည်းလေးပဲတိတိလေးပဲရှိတယ်။သခင်ပြောနေတာက life အသက်ရှင်သောယုံကြည်ခြင်းဖြစ်တယ်ဟာလေလုယာ။သခင်ပြောတာကအသက်ကိုပြောတာကျွန်တော်က size တွေနဲ့တိုင်းတယ်။ကောင်းကြီးပင်လားဆိုအကြီးကြီးလိုချင်တယ်သခင်ပေးချင်တာကအသက်နဲ့ပြည့်စုံတဲ့ကောင်းကြီးဖြစ်တယ်။ဘုရားကျောင်းလို့ပြောလဲအကြီးကြီးကျွန်တော်ကလိုချင်တဲ့သင်ဥစ္စာတွေကျွန်တော်ကလည်းဘုရားကျောင်းအကြီးကြီးတက်ချင်တယ်သခင်ပြောနေတာကအသက်ရှင်သောအသင်းကိုဖြစ်တယ်ဟာလေလုယာဒီလိုလို့ပြောလို့ရှိရင်ကျွန်တော်ကကြီးကြီးတွေရမ်းချကြတယ်ကျွန်တော်ဒီအောင်မြင်သောဟောအရမ်းကြီးကြီးသွားတာဟောကျွန်တော်ဒီမြန်မာပြည်ကအထက်သာဆုံးသောသူကျွန်တော်ဒီမြန်မာပြည်ကအမြင့်ဆုံးသောမျိုးသီးကိုလက်ထပ်မဲ့မြကြီးငါးတူစကားအကြီးကြီးမဟုတ်ဘူးသခင်ဆိုနေတာအသက်ရှင်သောစကားဖြစ်တယ်ဟာလေလုယာအဲ့တော့တမင်တွေရေစီးသောချောင်းတမင်တွေဟာချောင်းကြီးကိုလိုက်ကြတယ်ကျန်တာမှအဲ့လိုမပြောပါချောင်းသေးလားကြီးလားတမင်တွေစိတ်ဝင်စားပါဘူးစီးနေတော့ချောင်းကိုပဲစိတ်ဝင်စားပါတယ် living water ဖြစ်တာလေလို့ဗျ
အဲ့ဒီနဲ့ကျွန်တော်တို့က site တွေကိုကျွန်တော်တို့ကအာယုံ site လို့ရှိရင် live တွေကိုလက်လွတ်လိုက်ရတယ်အရေးတွေနောက်လိုက်ရင်အကောင့်တွေကိုလက်လွတ်လိုက်ရတယ်အဲ့ဒါသိစေချင်တယ်တန်ဖိုးသတ်မှတ်တဲ့ပုံကျွန်တော်တို့မှန်ကန်စေချင်တယ်အဲ့တော့ကျွန်တော်ငယ်တော့ကျောင်းတက်တဲ့ခါမှာကျွန်တော်တို့ကကျောင်းဆရာတွေကတိုက်ပုံဝတ်တယ်ဆရာမတွေကတော့တိုက်ပုံဝတ်ဘူးလေနော်ဝတ်လို့လည်းမရဘူးကွာအဲ့တော့တိုက်ပုံဝတ်ရင်အလိုလိုနေကြောက်တယ်ကျွန်တော်တိုက်ပုံဘလို့ဘာကြောင့်လဲမသိဘူးဟိုအဲ့တိုက်ပုံဝတ်လိုက်ရင်ကိုပဲဘလို့လည်းမသိဘူးအဲ့တော့ကျောင်းသားချိန်တုတ်ကန်ထားတာနဲ့အဲ့ဒီကျောင်းဆရာအဲ့တိုက်ပုံဝတ်ထားတဲ့ကျောင်းဆရာချိန်တုတ်ကန်ထားတာမတူဘူးအဲ့တော့ကျောင်းသားတယောက်ချိန်တုတ်ကန်ထားကျွန်တော်ရည်ချင်တာအဲ့တုတ်ကိုမကြောက်ဘူးအဲ့ကိုင်တဲ့သူကိုကြည့်ပြီးရည်ချင်ဒါပေမဲ့ကျောင်းဆရာတော့အဲ့တိုက်ပုံဝတ်ထားလို့ရှိရင်လေဘလို့လည်းမသိဘူးစိတ်ထဲမှာရှိန်တယ်ယိုသေးတယ်ကြောက်ရွံ့တယ်အဲ့တော့လေကျွန်တော်စိတ်ထဲမှာဘာဖြစ်လဲဆိုငါလည်းတိုက်ပုံရှိရင်ကောင်းပါပဲလို့စဉ်းစားဟုတ်ပြီနော်ကျွန်တော်အဲ့တိုက်ပုံရဲ့တန်ဖိုးကိုသွားပြီးတော့မှကျွန်တော်သွားသဘောကျတာပေါ့အဲ့တော့အဖေကျွန်တော်ဖေကလည်းဟိုဝန်ထမ်းတယောက်ဖြစ်တဲ့အတွက်အဖေကအဲ့လိုပဲတစ်ချက်တိုက်ပုံဝတ်တယ်အဖေတပည့်တပန်းနေအဖေကိုလေးစားကြတယ်အဲ့တော့ကျွန်တော်ကအမေကိုပူစားတယ်တိုက်ပုံပူစားနေကျွန်တော်တိုက်ပုံပဲနေ့ရွယ်မရရှိတယ်နေ့ရွယ်တိုက်ပုံဝတ်တော့ဘာဖြစ်မှာမလို့လဲကျွန်တော်ထင်တာကကျွန်တော်တိုက်ပုံဝတ်ရင်လူလေးစားမယ်လို့ထင်တာဟုတ်ပြီနော်အဲ့တော့လူကဘာမှမဟုတ်သေးဘူးတိုက်ပုံဝတ်တော့ကျွန်တော်ကလေကြီးလာပါတဖြည်းဖြည်းပို့ပြီးသဘောပေါက်တာကျွန်တော်သားလေးငယ်ကအနီးလေးပတ်ထားပြီးတော့ဟိုရေချိုးတယ်ကျွန်တော်သားလေးသူ့ဟိုကရေချိုးပေးပြီးတော့မှအနီးပတ်တော့အရင်ချစ်ဖို့ကောင်းတော့ကိုသားလေးကလေတာနေဓာတ်ပုံလေးရိုက်ပြီး Facebook ပေါ်တင်လိုက်တော့အားလုံးနဲ့အောက်ကနေစာရီကွန်မန့်တွေလာရေးတယ်ဟဲဆရာသားလေးချစ်ဆရာလေးတော့ဆရာလေးလည်းမတူတော့မျိုးပေါ့တော့ကွန်မန့်တွေလည်းအများကြီးအဲ့လိုဆိုအနီးလေးပတ်ထားတယ်ငါသားပြန်အနီးပတ်ထားတော့ချစ်ဆရာဆိုငါသားအနီးပတ်ပြီးတော့မှတင်လိုက်ဘယ်လိုနေမလဲဆိုရင်ချစ်ဆရာလေးလို့ဘယ်သူမှပြောတော့မဟုတ်ဘူးကျွန်တော်အဲ့တော့တခါကျတော့အဲ့တော့ကျွန်တော်သားတွေဟိုသူတို့ကြောင်းပေါ့နော်ကြောင်းကဘာပွဲလဲမသိကြောင်းဘာဒေးလဲရှိတယ်လေဝစ်စုံဘောင်းစုံဝတ်ရတယ်အဲ့လိုစစ်သားကြီးဝစ်စုံရဲဝစ်စုံရင်တဲဝစ်စုံအဲ့ဒါနဲ့ကလေးတယောက်ကတိုက်ပုံဝတ်လာကျွန်တော်ကြည့်တော့လေးစားဖို့လည်းမကောင်းဘူးကလေးတိုက်ပုံဝတ်လိုက်ရင်ကလေးလိုလည်းချစ်ဖို့မကောင်းတယ်လို့လူကြီးလိုလည်းလေးစားဖို့မကောင်းတော့အဲ့လိုပဲလူကြီးကအနီးပတ်ထားရင်ဘယ်သူမှလေအေးဆရာကိုရဲ့လာဘယ်တော့ခေါ်ပါဟုတ်အဲ့တော့ကျွန်တော်ကဒါပေမဲ့အဲ့ဒီဟာကိုကျွန်တော်နားမလဲတော့ကျွန်တော်ကလေအမေကိုဘာပဲပူစားလဲဆိုတော့တိုက်ပုံပဲပူစားတိုက်ပုံအရန်ဝတ်တိုက်ပုံအရန်ဝတ်ဒီနေ့ခက်ပါကျွန်တော်တော်များကအဲ့လိုတန်ဖိုးကြီးတဲ့အရာတွေကိုကျွန်တော်ကဝတ်ဆင်ကျင်ကြတယ်ဆိုတော့ကျွန်တော်တို့ဒီတဘာအပြူသားတွေမှာဆိုလို့ရှိရင်ကျွန်တော်အဲ့လိုဝတ်လုံတွေရှိတယ်တတ်မှတ်ချက်ဆိုတော့ရဟန်းတန်ကားတွေဆိုလို့ရှိရင်တို့မှာဝတ်တဲ့သင်္ကန်းရှိတယ်လူတိုင်းကကြည်တာနဲ့လူကိုမလေးစားရင်တော့အသင်္ကန်းကြည့်ပြီးလေးစားတယ်အဲ့တော့ထိုလေးတွေကတိုက်ပုံလဲအိုက်တိုင်းပဲအဲ့တော့ကျွန်တော်ကအဲ့ဒါကြောင့်တိုက်ပုံကိုပဲကျွန်တော်ကနေပြီးတော့မှဘာဖြစ်လာလဲဆိုတော့အာယုံစိုက်တာပေါ့နော်တိုက်ပုံကိုပဲအာယုံစိုက်တာဆိုတော့တရက်ကျတော့ကျွန်တော်အဲ့ဒီတိုက်ပုံကိုတွေတဲ့အဲ့ဒီလူကြီးတယောက်မူးနေတာကျွန်တော်တွေ့တယ်ဆိုတော့ကျွန်တော်တိုက်ပုံကိုလေးစားတာဒီတလားတိုက်ပုံကအရင်ဟိုတကယ်ဆိုတော့လူကြီးလူကောင်းတွေပဲဝတ်တဲ့အရာဖြစ်အမေကိုကျွန်တော်ဝယ်ခိုင်းတယ်အဲ့ဒါကျွန်တော်အဲ့လိုတွေ့တဲ့ခါကျတော့အမေကိုပြန်ပြောပြတယ်ဆိုတော့အမေတိုက်ပုံတားတယ်တိုက်ပုံကဝယ်လို့ရတယ်တိတ်ခါဝယ်လို့မရဘူးတဲ့ကျင်းချက်ချင်းကတိဆောက်ရတာဝယ်လို့မရဘူးအမေကအဲ့လိုပြောတာကျွန်တော်အဲ့ဒီမှာကျွန်တော်သဘောပေါက်သွားတယ်ဆိုတော့ဒီနေ့ကျွန်တော်တန်ဖိုးတပတ်တဲ့ပုံစံလေးတွေကိုဆက်စစ်ကြည့်အောင်နော်ဆက်စစ်ကြည့်အောင်အဲ့တော့ဒီနေ့ဒီကတိုင်းကိုခေါ်လေးရရောက်လာတဲ့အခါကျတော့ရှော့သူကမတိုက်ဘူးသူကဒါပေမဲ့သူကရှင်းပြရင်ဖြစ်တော့သူကဒါဝိတ်ကတိုက်မဆိုဒါဝိတ်ကိုသူဘာပေးလဲဆိုတော့သူ့ရဲ့6ဝတ်တစားကိုပေးတယ်သူ6ဝတ်တစားကိုပေးတယ်အဲ့တော့ဘာလို့ပေးလဲလို့ပေးဒါဝိတ်ကိုချစ်လို့ပေးတာမဟုတ်ထိုးကြွေးတာလို့ခေါ်တယ်ပြီးသူကဘာပြောလိုက်လဲဆိုရှင်အကယ်၍အိုက်တိုက်ပွဲနိုင်ရင်သူ့သမီးနဲ့ပြီးစားမယ်အဲ့လောက်ဒီသမီးကတော့ဘာထိုးကြွေးဟုတ်ပြီတော့သူရာလူမြဲဖို့ဟေးဆိုလို့ရှိရင်အဲ့တော့တခါကျလို့ရှိရင်ကျွန်တော်တို့လက်ထဲမှာရောက်လာမဲ့အရာတွေဟာအသက်နဲ့ဆိုင်တဲ့အရာတွေလားဒါမှမဟုတ်အသက်နဲ့မဆိုင်တဲ့အရာတွေလားဆိုတာကိုယ့်ကိုယ်ကိုစမ်းစစ်ဖို့ရှိအဲ့တော့ဒီကနေ့ရှော့လို့ပြီးတဲ့ဝတ်လုံသည်6ဝတ်တစားဖြစ်6ဝတ်တစားရန်သူတွေနဲ့တိုက်ဖို့တိုက်ခိုက်ရေးမှာတုံးရတဲ့အရာဖြစ်ဒါပေမဲ့ तू တုံးလားဆို तू မတုံးဘူးအဲ့ဒီ6ဝတ်တစားကြောင့်ပုံပဲ तू ကိုယ်တိုင်ကကြောက်ကိုဖြစ်တာရှင်ပြည်ရာတို့တော့ तू လိုချင်တယ်တိုက်ပွဲကိုတော့ तू ရှောင်လာပေါ့အဲ့တော့ဒီတိုက်မယ်လဲဆိုတော့ဒါဝိတ်ကို तू အဲ့ဒီခါထုတ်ပြီးတယ်ဆိုတော့ဒါဝိတ်နဲ့အဲ့ဒီဝတ်လုံတွေကဘလို့မှမတော်ဘူးကျွန်တော်ကကိုယ်နဲ့မတော်တာတိတ်ဝတ်ချင်တာဆိုတော့ဘာကြောင့်လဲဆိုရှော့လို့အရက်ကသူများတဲ့ခေါင်းလုံးမြင့်တယ်ရှော့လို့အရက်ကသူများတဲ့ရှင်တိုင်းလို့ရှိရင်ရှော့တော့ဣရာမှာမြင်တဲ့ခေါင်းလုံးမြင့်တယ်ဒါပေမဲ့အန်ဩစရာကောင်းတာကသူ့ရဲ့အရက်ပဲဟိုနောက်ပြီးအန်ဩမို့ကောင်းတာကအရက်မြင့်တဲ့လောက်ပေါ့နော်အရက်ကသာမြင့်တာခက်မြင့်ပဲဒါပေမဲ့သူကဘောလျက်ကိုသူများကြောက်သူလည်းကြောက်တာပဲသူကအဲ့တော့တချို့ကသူများထက်မြင့်နေပေမဲ့တခြားအပိုင်းတွေပညာပိုင်းဆိုင်ရာမြင့်နေတယ်ငွေကြေးပိုင်းဆိုင်ရာမြင့်နေပေမဲ့ကြည့်ရလို့ရှိရင်သူ့ထက်နှိမ့်တဲ့သူတွေမှာရှိတဲ့ယုံကြည်ခြင်းလောက်ပဲသူ့မှာရှိတယ်သူ့ထက်နှိမ့်တဲ့သူတွေမှာရှိတဲ့ချစ်ချင်းလောက်ပဲဝိညာဉ်ရေးရလောက်ပဲသူ့မှာရှိတယ်တခြားအပိုင်းတော့ယာရုပိုင်းဆိုင်ရာမှာမြင့်တယ်နော်ဆိုတော့အရက်ပိုင်းဆိုင်ရာမှာလည်းသူကမြင့်ပေမဲ့ကျန်တဲ့ပိုင်းဆိုင်ရာမှာဣသီလတွေကြောက်တဲ့သူကကြောက်တာအဲ့တော့ဘာလို့လဲဆိုလို့ရှိရင်ကျွန်တော်ဒါဝိတ်သူ့ရဲ့ဝိလုံကိုပြီး
အဲ့ဒီအချိန်မှာအဲ့ဒီနေရာကိုလူကျင်နေတဲ့သူတွေရှိတယ်အဲ့ဒါဘယ်သူတွေလဲဆိုတော့ဒါဝိရဲ့အကူတွေဖြစ်ဒါဝိရဲ့အကူတွေဖြစ်ဆိုတော့ဒါဝိကတော့ခက်ရှင်းရှင်းပဲအရင်တည်းကသူအဲ့ဒါကိုလက်စိတ်ဝင်စားဘူးရှော့လူပြီးတဲ့ဝတ်လုံကိုလည်းသူစိတ်ဝင်စားဘူးအဲ့တော့သူကဘာနဲ့သွားလဲဆိုရင်ဖျားနဲ့သွားတယ်အဲ့တော့ဒီကနေ့ကျွန်တော်စာလည်း91ချွတ်ကြတယ်အပြည့်စုံတော်ဖျားကြီးကွယ်ကာယာဌာနတော်၌နေတော်သူဌာနတော်၌နေတော်သူအဲ့တော့ကျွန်တော်ဒီလူမီတွေကခရစ်တော်၌အဲ့ night ဆိုတဲ့စကားလေးတွေရှိပါတယ်လူမီတွေကခရစ်တော်၌ရှိရင်အဲ့တော့ကျွန်တော်ရောမ73နဲ့ပါဘာပြောလို့ဆိုရင်ခရစ်တော်ကိုယူတင်ဝတ်ဆောင်ကြတော့ဆိုတာလေအဲ့တော့ကျွန်တော်တို့ကိုဖခင်ကဘာဝတ်စေချင်တာလဲလို့မေးစရာရှိကျွန်တော်အဖေတိုက်ပုံမဝတ်ထားတဲ့အချိန်မှာသူ့တပည့်တွေသူ့ကိုလေးစားတယ်တိုက်ပုံဝတ်ထားတာမဟုတ်ဘူးယူနီဖောင်းဝတ်ထားတာမဟုတ်ဘူးတဖြည်းဖြည်းနဲ့ကျွန်တော်တန်ဖိုးကိုကွဲပြားပြီးတော့မှသိလာတဲ့ရဲ့တိတ်ခါတန်ဖိုးထက်တဲ့အင်ကြီးကတန်ဖိုးကြီးနေလို့ရှိရင်တင်ပြဿနာတက်လိမ့်ဟုတ်ပြီနော်တင်းရဲ့အသက်ရှင်ခြင်းတန်ဖိုးထက်တင်းသုံးဆွဲနေတဲ့ပစ္စည်းတွေရဲ့တန်ဖိုးကမြင့်နေပြီဆိုရင်နောက်တစ်နေ့တစ်ထက်တင်းရဲ့ပစ္စည်းတွေကိုပဲလူကစိတ်ဝင်စားနေပြီဆိုရင်တေချာပြီတင်းဟာဖျားရှိမှတန်ဖိုးကြတယ်ကိုတန်ဖိုးကိုမြင့်တယ်မှာဟာလေလုယာကိုတန်ဖိုးကိုမြင့်တယ်မှာအဲ့တော့တချို့ကကျတော့တစ်ခုခုကောက်ဝဲလိုက်မှတစ်ခုခုကောက်စင်လိုက်မှခုနကျွန်တော်ပြောတဲ့ခက်ကြီးကြီးအရာတွေထဲမှာနေမှပဲသူ့ကိုယ်သူတန်ဖိုးရှိတယ်လို့ခံစားရတယ်တခင်ယေရှုဟာတန်ဖိုးတစ်ခုအတွက်ကောင်းတယ်ရှိစရာမလိုအပ်ဘူးပလင်ရှိစရာမလိုဘူးအယုစွာဆုံးဘုံတစ်ခုရှိစရာမလိုဘူးဟာလေလုယာကောင်းကင်ကိုစွန့်တဲ့ယေရှုတန်ဖိုးရှိပလင်ကိုစွန့်တဲ့ယေရှုတန်ဖိုးရှိရဲ့အယုစွာဆုံးလဝါကတ်တိုင်ဆိုတာကတကယ်ပဲလူဆိုးတခိုးတွေတက်သွားတဲ့နေရာဖြစ်တယ်ကားတိုင်ကိုရောက်တဲ့အထိသူကထွက်တဲ့စကားကိုပဲကြည့်လိုက်သူ့ရဲ့စုတောင်းတကိုပဲကြည့်လိုက်သူဟောတဲ့စကားသူပြောတဲ့တရားအကုန်လုံးကိုကြည့်လိုက်တန်ဖို့မပြောင်းတော့ဟာလေလုယာသူ့ရဲ့ဝိစားစရင်နေထိုင်တဲ့နေရာကောင်းကင်ကနေမြေကြီးကိုရောက်လာတယ်ဘုံတကိုပြည့်စုံတဲ့ဘဝကနေပြီးတော့ဘုံတကိုမဲ့ဆိုတာအသက်ရှင်ရတဲ့ကာလတွေရှိတယ်အလိုတော်ပြည့်စုံရာကောင်းကင်ကနေပြီးတော့မှအလိုတော်ချွတ်တဲ့နေတဲ့ဟလာအလင်းနိုင်ငံဖြစ်တဲ့ကောင်းကင်ကနေပြီးတော့မှအမောင်နိုင်ငံဖြစ်တဲ့လောကအဲ့ဒီထဲကိုနေရာတွေချိန်သွားတယ်တန်ဖို့မပြောင်းတော့ဟာလေလုယာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့တွေကဘယ်တန်ဖို့တော့ကိုလိုက်နေတာလဲဆိုတာမေးစရာရှိတယ်ဒီနေ့ဖခင်ရဲ့ရွေးချယ်တဲ့အချက်စီကဘာလဲဆိုရင်မြေကြီးပေါ်မှာကောင်းကင်ဘုံမှာပြည့်စုံတဲ့လူတော်ဟာမြေကြီးပေါ်မှာပြည့်စုံခြင်းတဲ့အေတင်ဥယျာဉ်ထဲမှာအေတင်ဆိုတဲ့မြစ်တမြစ်ဟာအပြင်အရက်လေးမျက်နှာကိုသူကစီးစင်းခြင်းတယ်အေတင်နာမည်နဲ့တော့သူမစီးခြင်းဘူးသူကဥဖရက်ဆိုတဲ့နာမည်ကိုယူပြီးတော့မှဥဖရက်မြစ်ဆိုတဲ့နာမည်ရဲ့အထဲကနေပြီးတော့မှအေတင်ရဲ့အရာတာနဲ့သူကစီးစင်းခြင်းခီယုံဆိုတဲ့မြစ်ဆိုတဲ့နာမည်ကိုယူပြီးတော့မှအဲ့ဒီအရက်လေးမျက်နှာပတ်လည်ကိုစီးစင်းခြင်းပြောချင်တာကသူကဥဖရက်နာမည်ကိုသူခံထားမယ်ဒါပေမဲ့အဲ့ဒီအထဲမှာအေတင်ရဲ့အရာတာတွေကိုစီးစင်းအဲ့တော့ဒီနေ့ကျွန်တော်ရောက်စီတိုင်းကချင်ကရပေးချင်းမွန်မြန်မာနိုင်ရှက်အဲ့ဒီနာမည်တွေကိုဘုရားကမပြောင်းခိုင်းမနဲ့ကရင်လူမျိုးရဲ့အထဲမှာခရစ်တော်ကစီစဉ်ခြင်းဟုတ်ပြီနော်အဲ့တော့ခရစ်တော်နာမည်နဲ့မဟုတ်ဘူးကရင်နာမည်နဲ့ပဲခရစ်တော်နာမည်နဲ့မဟုတ်ဘူးကချင်နာမည်နဲ့ပဲခရစ်တော်နာမည်နဲ့မဟုတ်ဘူးကရားနဲ့ပဲအဲ့လူမျိုးနာမည်တွေကိုဘုရားကမပြောင်းခိုင်းဘူးအတင်းတော်နာမည်တွေကိုမပြောင်းခိုင်းဘူးဒါပေမဲ့သူ့ရဲ့သဘောတဘာဝနဲ့ပဲစီစဉ်နှံ့ပြဖို့ဘုရားလို့ရှိအဲ့တော့အတင်းတော်တဘာရဲ့တန်ဖိုးဆိုတာကကျွန်တော်ရဲ့အပြင်နာမည်မဟုတ်ဘဲနဲ့အထဲမှာအသက်ရဲ့အရင်းမြစ်ဖြစ်တဲ့ခရစ်တော်ရှိခြင်းဖြစ်တယ်ဟာလေလုယာအဲ့တော့ဒီကနေ့အဝတ်စားရဲ့တန်ဖိုးနဲ့လူတန်ဖိုးရှင်ကြည့်လိုက်လို့မှတခြားလူတွေဟာလူထက်အဝတ်စားကိုစိတ်ဝင်စားနေပြီခေဆိုရင်အသင်းတော်တစ်ပါးကိုကြည့်ပြီးတော့မှထိုအသင်းတော်မှာရှင်နေတဲ့ခရစ်တော်ထက်အဲ့ဒီအသင်းတော်ကြီးကိုကိုစိတ်ဝင်စားနေပြီဆိုရင်တခုခုတော့မှားနေပြီဆိုတာသိရတခြားသောသူတွေကတင့်ကိုကြည့်တဲ့အခါမှာတင့်အထက်ကခရစ်တော်ထက်တင့်ကိုစိတ်ဝင်စားနေပြီခေဆိုရင်တချို့ကနှုတ်ကပတ်တော်မဟုတ်ဘူးကိုယ်ဆရာပြောလို့ရှိရင်ကိုအာမင်ထူတာနှုတ်ကပတ်တော်ကိုမစစ်တော့ဆရာဘာပြောပဲအဲ့လိုဖြစ်သွားအဲ့တော့ဒီကနေ့အေဒင်ဥယျာဉ်ထဲကအေဒင်မြစ်ကြီးကတော့အရက်လေးမျက်နှာမှာဥဖရက်ကိုယူတင်ဝတ်ဆောင်ပြီးတော့မှဥဖရက်အထဲကနေပြီးတော့မှနေရာအနှံ့ကိုရောက်ဒါပေမဲ့နာမည်ကတော့ဥဖရက်ပဲအထဲမှာပါလေအေဒင်နာမည်ကတော့ရဲကြော်သူပါဒါပေမဲ့အထဲမှာခရစ်တော်ဖြစ်ဖို့ဘုရားလို့တော့ရှိတယ်ခရစ်တော်ဟာကျွန်တော်ကိုဝတ်ထားတယ်အဲ့တော့ကျွန်တော်တန်ဖိုးထက်ကျွန်တော်ရဲ့အထဲကတန်ဖိုးကမြင့်နေဖို့အဲ့ဒါကကျွန်တော်သိထားမယ့်အရာဖြစ်တယ်အဲ့တော့ကျွန်တော်ဝတ်ထားတဲ့အင်ကြီးထက်ကျွန်တော်ကပိုတန်ဖိုးရှိဖို့လို့တို့ကျွန်တော်အထဲကခရစ်တော်ကပိုပြီးတန်ဖိုးရှိတယ်ဟာလေလုယာအဲ့တော့ဒီနေ့ကျွန်တော်တို့ဘုရားကျောင်းအကြီးအသေးတဲ့အသက်ရှင်တဲ့ဘုရားကျောင်းဖြစ်ဖို့ဘုရားလူတော်ရှိတယ်အသင်းတော်အကြီးအသေးတဲ့အသက်ရှင်တဲ့အသင်းတော်ဖြစ်ဖို့ဘုရားလူတော်ရှိတယ်ဆိုတာကိုသိတာအဲ့တော့ဒီနေ့ယောမဩဝါဒစာခန်းကြီး73ငွေ14မှာသခင်ယေရှုခရစ်ကိုယူတင်ဝတ်ဆောင်ချမ်းအဲ့တော့ကျွန်တော်များက brand ကိုစိတ်ဝင်စားတယ် brand ဟုတ်ပြီနော်တခုခုဝတ်မယ်ဟဲ့ဆိုရှင်ဘာ brand လဲဘာ brand အတူဝတ်ထားတာဘာ brand ကျွန်တော်တချင်းလေးတစ်ပုတ်ကြားဘူးတဲ့ဒဏ်ရာတွေကိုကိုပေါ်ချုပ်ပဲဆိုတာဘယ်တရားကိုထိနာနေရင်တော့ပြီဘာကြောင့်လဲဆိုတော့ဒဏ်ရာကိုချုပ်တာတော့ထိတာနဲ့နာတယ်အဲ့တော့လူတယောက်ကိုလာထိရင်သူဝတ်ထားတဲ့အဝတ်ကိုပဲထိဟုတ်ပြီနော်အဲ့တော့ဒီနေ့ကျွန်တော်တို့ကိုဖခင်ကဘာပြောလဲကျမ်းစာကဘာပြောလဲဆိုရင်ယေရှုခရစ်တော်ကိုဗာလဲဝတ်ပါ
ဟုတ်ပြီနော်ယေရှုအထဲမှာနေပါဆိုတာကယေရှုကိုဝတ်ပါအဲ့ဆိုကျွန်တော်တို့လာထိရင်ဘယ်သူကိုထိမလဲဘယ်သူကိုထိမလဲရှောက်ပြောတယ်ကျွန်တော်ထိမလားသူများမပြောတဲ့ဇနီးမောင်နှံချင်းလည်းထိမလားမိသားစုချင်းလည်းအထိမခံငါစားဖို့ထားတာကသူတိုက်သွားမှမသိဘူးငါဖဏစီးသွားပြန်ပြီငါကရေဘုဘသူဆွသွားပြန်ပြီလေနော်အဲ့တော့ကျွန်တော်ကအချင်းချင်းတော့ထိမခံဆိုတော့ကျွန်တော်တို့ယေရှုအကြောင်းပြောတယ်ခုနကတပည့်တော်၃ယောက်ဟာမြင့်လာစွာသောတောင်ပေါ်ကိုယေရှုနဲ့အတူရောက်သွားတယ်သွားတဲ့ပုဂ္ဂိုလ်မှန်တယ်သွားတဲ့နေရာတန်ဖို့ရှိပါတယ်ပုဂ္ဂိုလ်အစ်စ်နေရာလည်းမှန်ပါတယ်ကျမ်းစာအစ်စ်ကိုကျွန်တော်စိတ်လုံးအတူနဲ့ဖတ်ခဲ့တာဘယ်နှကြိမ်ရှိပြီလဲပြန်စာစစ်ဖို့ရှိပါကျွန်တော်ဖတ်နေတဲ့ကျမ်းစာအစ်စ်ပါကျွန်တော်ပေါင်းသိနေတာလဲလူအစ်စ်ပါဒါပေမဲ့စိတ်လုံးကြီးရည်ရွယ်ချက်တွေဘုရားရှစ်ခိုးရတဲ့ဟုတ်လားရည်ရွယ်ချက်တွေကိုပြန်စာစစ်ဖို့ဒီနေ့နှုတ်ဘတ်တော်ကစကားပြောနေတာဖြစ်အဲ့တော့ယေရှုကိုဝတ်လိုက်ရဲ့နဲ့အဲ့တော့ကျွန်တော်တို့ကဘာမှမဟုတ်ပေမဲ့အဝတ်စားကြောင့်တတ်ဖို့တတ်သွားအဲ့တော့တချို့နေရာတွေကကျတော့ဗာလဲဗမာစကားရှိတယ်လူမှာအဝတ်တောင်းမှာအကုတ်အမေရမှားတယ်အပြင်ထွက်ရင်ပီတီပိတ်စုံမထွက်နဲ့အဲ့ဒါမှကားတိုက်ရင်နေကိုစိတ်ကိုပူပြီးမှရှိတာတယ်အမေကလည်းပေါ့လူကြောင့်တော့မဟုတ်ဘူးအဝတ်စားကြသူကဟာဟုတ်တယ်လူကိုထင်ကြည့်တာမဟုတ်ဘူးအဝတ်စားကိုထင်ကြည့်တာသိကြတယ်ယေရှုအထက်မှာနေတဲ့အခါမှာကျွန်တော်ကတော့ဘာမှမဟုတ်ပါဘူးယေရှုကြောင့်လူတွေကတင့်ကိုလေးစားတယ်တကယ်ယေရှုမျိုးထဲဝင်လာတဲ့အချိန်မှာဟောရှနာအားလုံးကကြိုးစိုးကြအဝတ်စားတွေခင်းကြတယ်ဟုတ်လားတစ်ခါတည်းခင်းကြတမင်ခါတည်းခင်းကြခင်းတော့အဲ့တော့ညီလေးကနေရယေရှုစီးရဲ့ညီကနေရယေရှုမနေပါဘူးလားနော်ဒါပေမဲ့သူ့ကိုကြိုတာမဟုတ်ဘူးနော်ညီကိုကြိုတာမဟုတ်ဘူးယေရှုကိုကြိုတာနော်နင်းနေတာအကုန်လုံးကဟိုညီရပဲနေရတာနော်လူတွေခင်းထားတဲ့အဝတ်တွေကိုလူတွေခင်းထားတဲ့တစ်ခတ်တွေကိုနေရတာညီရနေရတာဒါပေမဲ့လူတွေကညီကိုကြိုတာမဟုတ်ဘူးယေရှုကိုကြိုတာကျွန်တော်အမှုတော်ဆောင်တွေကတခါကြလို့ရှိရင်လူတွေကကိုယ့်ကိုကြိုတယ်ထင်တာအမလေးအဲ့ဒီလူတွေကအရန်လေးစားမောင်းမောင်းတော့မလုပ်နဲ့အဲ့ဒီမီးကမောင်းမောင်းမှလို့ယေရှုကိုခါချကြည့်အကုန်လုံးဝိုင်းရိုက်လိုက်လိမ့်မယ်ဟုတ်လားသူ့ကြိုနေတာမဟုတ်ဘူးယေရှုကိုကြိုနေတာအဲ့ကြောင့်ကျွန်တော်တို့ယေရှုခရစ်တော်ကိုယူတင်ဝတ်ဆောင်ထားတဲ့အခါမှာလူတွေရဲ့ကျွန်တော်တို့အပေါ်မှာဝမ်းမြောက်ဝမ်းသာစွာလက်ခံခြင်းလူတွေကျွန်တော်တို့ကိုမေတ္တာပေးခြင်းနေဆိုတာကျွန်တော်တို့ဝတ်ဆင်ထားတဲ့ယေရှုတည်ဟူသော brand ကြောင့်ဖြစ်တဲ့ဟာလေလုယာအဲ့ကြောင့်ယေရှုကကျွန်တော်တို့ကိုသူ့အထဲမှာထည့်ထားရခြင်းဖြစ်တယ်တခုရှိတာကကျွန်တော်တို့ကနေပြီးတော့မှတကူးတကယူတင်ဝတ်ဆောင်ရတာထက်သူကတော့ကျွန်တော်တို့ကိုလွှမ်းခြုံပေးသောဘုရားဖြစ်တဲ့ဟာလေလုယာဒါပေမဲ့အဲ့ဒီမှာလည်းမပြီးပါဘူးတဲ့ဘုရားရဲ့အလိုတော်ကကျွန်တော်တို့ကိုသူ့အထဲမှာထည့်တာမှန်ပေမဲ့ဟိုပထမကနဦးတဲကကျွန်တော်ရဲ့အထဲမှာသူရှင်ခြင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်ကျွန်တော်ထိတ်ဆုံးမှာပြောခဲ့သလိုပဲအေဒီမြစ်ကြီးဟာဥဖရက်ရဲ့နာမည်နဲ့စီးစင်းကျင်တာဖြစ်တယ်။ဒီဟုံဟိဒီလာနာမည်နဲ့စီးစင်းကျင်တာဖြစ်တယ်။အေဒီနာမည်နဲ့မစီးဘူး။သခင်ယေရှုခရစ်တော်ဟာသူ့နာမည်နဲ့လောကထဲမှာအလုံးမလုံးဘူး။တဲ့နာမည်နဲ့ပဲသူအလုံးလုံးပဲ။ဒါပေမဲ့သူ့ရဲ့သဘောတဘာဝတဲ့အထဲမှာပြည့်နှက်စီးစင်းပဲ။တေဆရာဝင်ဖြစ်နေရင်ဆရာဝင်ဆိုတဲ့အထဲမှာယေရှုအလုံးလုံးပဲဟာလေလုယာ။ကျောင်းဆရာဖြစ်နေရင်ကျောင်းဆရာနာမည်ကနေပြီးတော့မှယေရှုခရစ်တော်ဤကြောင့်ပြောင်းဆရာမလို့ဘူးကျောင်းဆရာပဲ။သို့တော့ကျောင်းဆရာရဲ့အထဲမှာယေရှုခရစ်တော်အလုံးလုံးပဲဟာလေလုယာ။အဲ့လိုလှုပ်ချင်တော့ဘုရားဖြစ်တယ်အခုတော့ကျွန်တော်တို့ကကျတော့အေဒီနာမည်နဲ့မဲကျွန်တော်တို့ကဟုတ်ပြီနော်တခင်လှုပ်ချင်တာပါလေဥဖရက်နာမည်နဲ့အေဒီရဲ့အရာတာဒါပေမဲ့ကျွန်တော်တို့ကကျတော့ငါတို့ကအေဒီမှာအေဒီမဲ့ဒါပေမဲ့အရာတာကြည့်လိုက်တော့ဥဖရက်ဟုတ်ပြီနော်ကျွန်တော်တို့ကခေါင်းစဉ်တက်ထားတဲ့ခရစ်တော်ဤအသင်းတော်ယေရှုခရစ်တော်ဤအသင်းတော်ကောင်းကင်နဲ့ဆက်ဆိုင်သောအသင်းတော်ဒါပေမဲ့ပြောလိုက်ရင်ကိုယ်တော်ကိုယ်ဆန္ဒကိုဩဝါဒတွေဖြစ်နေတယ်ဆိုတာကိုတွေ့ရတယ်အဲ့တော့ဒီကနေ့ကျွန်တော်ရဲ့အသက်တာထဲမှာနော်အစကိုကျွန်တော်ပြန်သွားခြင်းနဲ့မုံချင်းစိတ်ဆိုတာပါလေ size အဲ့တော့ကျွန်တော်ကစဉ်းစားတယ်နေတေးလေးပဲယုံကြည်ခြင်းနေယုံကြည်ခြင်းမရှိတော့ကိုဖြစ်တာမဟုတ်ဘူးအခုပြောနေတာအကြီးအသေးကိုပြောနေတာမဟုတ်ဘူးတည်ခြင်းနဲ့ရှင်ခြင်းကိုပြောနေတာဖြစ်တယ်တေးယုံကြည်ခြင်းကြီးသလားတေးသလားနည်းသလားများသလားဖျားစိတ်ဝင်စားအသက်ရှင်လားမရှင်ဘူးလားဖျားစိတ်ဝင်စားအဲ့တော့တော်တော်များများကငါအများကြီးကိုစိတ်ဝင်စားဟုတ်ပြီနော်ငါအများကြီးကိုစိတ်ဝင်စားဒါပေမဲ့ပေတရုကတော့အဲ့လောက်ထိတော့သဘောပေါက်တယ်ငါကိုစိတ်ဝင်စားတာထက်ဖခင်ကိုစိတ်ဝင်စားခြင်းကပဲအသက်ဖြစ်တယ်ဟာလေလုယာဟုတ်ပြီနော်ကောင်းကြီးကိုပဲယူမလဲအသက်ရဲ့အရင်ဖြစ်တဲ့ယေရှုကိုပဲယူပါပေါ့ဘာကြောင့်လဲတောင်ကနောက်တစ်လုံးမဖြစ်သွားဘူးမုံရင်းစေးကနောက်တစ်ပေဖြစ်နိုင်တယ်အပိနေအများကြီးဖြစ်နိုင်တယ်အုတ်ဓာကြီးဖြစ်နိုင်တယ်ဟာလေလုယာကောင်းကြီးအကြီးကြီးကိုယူလိုက်ရင်အဲ့ဒါပဲရမယ်ကုန်သွားမယ်ကောင်းကြီးရဲ့အရှင်ဖြစ်သောအသက်နဲ့ဆက်ဆိုင်တဲ့ကောင်းကြီးတည်းဟူသောယေရှုကိုရရင်မကုန်ခန်းနိုင်သောကောင်းကြီးဖြစ်တယ်ဟာလေလုယာအဲ့ဒါကိုသိရမယ်အဲ့တော့ဒီကနေ့ကျွန်တော်တို့မှာရှိနေတာယုံကြည်ခြင်းကျွန်တော်တို့မှာဖြစ်မနေတဲ့ကိစ္စတွေဟာယုံကြည်ခြင်းနည်းလို့မဟုတ်ပါဘူးတင့်ယုံကြည်ခြင်းပြောင်းရအောင်ဟုတ်ပြီနော်ယုံကြည်ခြင်းကိုတစ်ဆင့်မြင့်တင်ပါဘာထူးလဲဟုတ်ပြီတည်နေတဲ့ယုံကြည်ခြင်းကိုနောက်တစ်ဆင့်ထပ်မြင့်တော့နှစ်ခါတည်တာပေါ့နော်မားနေတဲ့ယုံကြည်ခြင်းကိုနောက်တစ်ဆင့်ထပ်မြင့်တော့နှစ်ခါမားတာပေါ့အခုယုံကြည်ခြင်းအကြီးအသေးကိုပြောနေတာမဟုတ်ဘူး living faith ဟုတ်ပြီနော်ယုံကြည်ခြင်းအသက်ရှင်တော့ဗာလဲယုံကြည်ခြင်းအသက်နဲ့ဆိုင်တဲ့ယုံကြည်ခြင်းကိုပြောနေတာဖြစ်တယ်
မုံချင်းစိတ်ပါပဲအစိတ်ပါပါရှိလဲအသက်ရှိတယ်အဲ့တော့ဒီကနေ့ Sunday School ကလေးတွေကိုကြည့်တဲ့အခါမှာကျွန်တော်ကတော်တော် Sunday School မသွားဘူးဘလို့ပြောဒီကောင်ပြောရတာခက်ဒီအဲ့တော့ तू Sunday School တင်ဆရာမတွေကိုကြည့်တော့ဆရာမတွေကသူ့တက်သေးတယ်တော့ तू ကအားနာပြီးမသွားဘူးကသူကျောင်းသွားလို့ရှိရင်လည်းကျောင်းမှာကြည့်တဲ့အခါမှာသူ့ကျောင်းကဆရာမတွေကသူ့တက်သေးတယ်ကျွန်တော်တန်းထဲမှာလည်းအကောင်ကြီးဆုံးပဲအဲ့တော့ဝိတ်ချိန်လို့ရှိရင်တခြားစီပဲဒီမှာ Sunday School ဆရာမတွေမပြောနဲ့ဒီကဆရာမတွေအားလုံးတက်ကိုကျွန်တော်ဝိတ်များတယ်ကျွန်တော်အငယ်ကောင်10နှစ်အဲ့ဆိုလို့ရှိရင်အလောက်အဲ့လို့ရှိရင်အရွယ်နဲ့အလားအသက်နဲ့အလားမင်း size နဲ့အဲ့လားအလား like တဲ့အရွယ်ကိုမေးတာလားအသက်ကိုမေးတာလား CV ဖောင်မှာဖြည့်လို့ရှိရင်ပေါင်ဘယ်နှပေါင်ရှိလဲမေးလားဘယ်သူမှဘာပဲမေးလဲတချို့ကပေါင်ပြည့်တယ်အသက်မပြည့်ပြောကြည့်အောင်တချို့ကပေါင်ပြည့်တယ်အသက်မပြည့်ကျွန်တော်ဒီကြည့်ပြီးပြောတချို့ကပေါင်ပြည့်တယ်အသက်မပြည့်ဖယားတို့ဒီအသက်လို့ယုံများမကအထူးသဖြင့်ပေါင်ပြည့်စီခြင်းကလို့ပြောလားအသက်နဲ့ပြည့်စုံခြင်းလို့ပြောလားအဲ့တော့အသက်မပြည့်ရင်ဒီ size ဘလောက်ပဲကြီးအလုတ်အလို့မရဘူးအလုတ်ကလည်းလက်ခံလို့မရဘူးနိုင်ငံတော်ကလည်းလက်မခံဟုတ်ပြီနော်အသက်မပြည့်ပဲလက်ခံထားလို့ရှိရင်အဲ့ဒါကလေးသူပဲညင်ပန်းချင်းဥပဒေထဲမှာပါတယ်ဥပဒေလက်ခံဖို့အဲ့တော့ဒီကကျွန်တော်တို့ကအသေးတော်လို့ပြောလို့ရှိရင် live အသက်ကိုကျွန်တော်တို့မကြည့်ဘူး size ဟောဒီအသေးတော်ကြီးရမှာဖြစ်တယ်ကြီးတယ်သေးဟောဒီကောင်းကြီးကတော့အကြီးပဲကွာမဟုတ်ဘူးဖယားတင်းကိုပေးချင်တာအသက်နဲ့ရှင်တော်ကောင်းကြီးဖြစ်တယ်ဖယားတင်းကိုပြောနေတာအသက်နဲ့ဆိုင်တော်နှုတ်ကပတ်တော်ဖြစ်တယ်ကောင်းမွန်တဲ့စကားကြီးတကယ်လား prophet အမောဘူးအသက်နဲ့ပြည့်တဲ့စကားကိုဖယားတင်းကိုရရှိစေချင်တာဖြစ်တယ်အဲ့တော့ကျွန်တော်သားက size ဘလောက်ပဲကြီးအလုံးအဲ့လိုမရဘူးလမ်းကူးလို့ရှိရင်တော့ဆရာမတွေကလမ်းကူးပေးရတယ်အဲ့တော့သူ့ဆရာမတွေကအကုန်လုံး site သေးလေးဒီလိုပြောလေးတယ်ဒါပေမဲ့အဲ့ site သေးလေးလူတွေကအသက်ကပြည့်တယ်လေသူ့ကိုပဲဥဆောင်ပြီးခေါ်သွားတာအဲ့တော့ကျွန်တော်သားတချို့လူတွေက live အဲ့တိုင်းဖြစ်နေတာသူကြည့်လိုက်လို့ရှိရင်တခြားအရာအကုန်ပြည့်စုံတယ်ဒါပေမဲ့နှုတ်ကပတ်တော်မရှိတော့ဦးကြီးဦးကြားမသိတခြားအရာသူ့မှာကျအကုန်ရှိဒါပေမဲ့ live မရှိတော့နှုတ်ကပတ်တော်လည်းနှစ်တီးဖြစ်တာတွေ့ရကျွန်တော်ဆက်ဆက်ကျွန်တော်ရအသက်တာတယ်အဲ့တော့တခြားသူတွေရှိမှတော့မသိဘူးတခင်ရှိမှဆိုလို့ရှိရင်တော့သင်ကဘသူဖြစ်လဲဆိုတာတခင်ကတော့ကြည့်နေတယ်တင့်ရဲ့အပြင်ကိုကြည့်တင့်ရဲ့အထဲကိုပဲကြည့်မှာဖြစ်တယ် this size ဘယ်လောက်ရှိတယ်ဘယ်ကြည့်မှာမဟုတ်ဆိုတော့ကျွန်တော်တို့ဘုရားကျောင်းဆိုတချို့လာပြောတယ်ဟာဆရာတို့နောက်ပိုင်းဆိုလို့ရှိရင်လူဆက်မှာမဟုတ်တော့ဘူးတော့မဟုတ်ဘူးဟိုအရင်တည်းကဒီလူပဲဒီထဲမှာရှိတဲ့လူတစ်ဆတိုးကိုကျွန်တော်တို့အလုပ်လုပ်နေတာမဟုတ်ဘူးဒီလူတွေရဲ့ဝိညာဉ်ရေးရအသက်တစ်ဖြစ်ဖို့အတွက်ဖခင်စကားပြောတယ်ဟာလေလုယာယောဘစီမှာတိရစ္ဆာန်တွေပဲနှစ်ဆတိုးတာလူကနှစ်ဆတိုးမလာဘူးဒီလူကဒီလူပဲပစ္စည်းဥစ္စာနှစ်ဆတိုးလာတာပိုက်ဆိုင်မှုနှစ်ဆတိုးလာတာဒါပေမဲ့အသက်တစ်ဖြစ်တဲ့သားသမီးတွေကိုပြန်ရတာဖြစ်တယ်ဟာလေလုယာအဲ့တော့လူတွေရဲ့ကောင်းချီးမင်္ဂလာနှစ်ဆတိုးတာတော့ကျွန်တော်တို့လည်းလက်ခံပါတယ်ဒါပေမဲ့ဒီမှာလူနှစ်ဆတိုးတာတဲ့ကျွန်တော်ရဲ့ဒီမှာရှိတဲ့လူတွေအသက်တာဝိညာဉ်ရေးရနှစ်ဆတိုးခြင်းကဖခင်ရဲ့အလိုတော်ဖြစ်တယ်အာမင်အဲ့ဒါကိုသိစေချင်တာဖြစ်တယ်အဲ့တော့ဒီကနေ့ကျွန်တော်ရဲ့အသက်တာတွေမှာဆက်စစ်ကြည့်အောင် size တွေနဲ့တွားနေလား life နဲ့တွားနေလားဖခင်ရဲ့ကောင်းချီးကြည့်တဲ့အခါမှာဒီကောင်လေးကတော့ဘာမှတော့မဟုတ်ဒါပေမဲ့ဒီဟာဖခင်ရဲ့နှုတ်ကပတ်တော်အားဖြင့်အလိုတော်အားဖြင့်ရလာရဲ့အဲ့ကောင်ဒီအသက်နဲ့ရှင်သောကောင်းကြီးဖြစ်သောကြောင့်ဘယ်ကဲ့သို့သောကြီးမားတဲ့အရာဖြစ်ပါစေအဲ့ဒီတည်တည်လေးတွေကိုဖြိုလို့ရအခက်ခဲလားတားစီလား sorry ပဲနောက်တစ်ချက်အသက်နဲ့ရှင်တဲ့ကောင်းကြီးဟာသေးနေပေမဲ့တဖြည်းဖြည်းနဲ့ဖြစ်လာလေကုံသွားတာလားကြီးလာလားအသက်နဲ့ပြည့်စုံတဲ့အရာကကုံသွားတာမဟုတ်ဘူးတဖြည်းဖြည်းပွားလာတာကြီးလာအဲ့တော့တစ်စီမှာရတဲ့ကောင်းကြီးဟာကျွန်တော်ကိုဖျားပေးတာအဲ့ဆိုရှင်မေးမယ်ကုံသွားတာလားပွားလာလားသုံးတော့သွားတယ်ကုံကြီးကျွေးဆန်လိုက်တာပြီးသွားတယ်အဲ့တော့ဖျားပေးတဲ့ကောင်းကြီးမှရင်အသက်ပါတယ်အာမင်တော့ဖျားပေးတဲ့ဘိသိက်ဖျားပေးတဲ့အောင်မြင်ခြင်းမှရင်အသက်ပါတယ်ဘာကြောင့်လဲမုံညင်းစေလို့ဘုရားကပြောထားတယ်အဲ့တော့တောင်လောက်ယုံကြည်ခြင်းရှိရင်တော့တင်ကုန်လိမ့်ဟုတ်ပြီနော်ယုံကြည်ခြင်းအကြီးရှိရင်တော့တင်ရွေ့လိမ့်မယ်ဘာကြောင့်လဲတောင်ကရွေ့တယ်လို့ကျမ်းစာကဆိုတာဖြစ်အဲ့တော့ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာကြံဖို့ဖြတ်မမကြဆုံးတင်ဝစ်ထားတဲ့အဝတ်စားတွေထက်ခရစ်တော်ကပိုပြီးမြတ်ပါတယ်ကိုယ့်ရဲ့အဝတ်စားကိုအားကိုးနေတာထက်ကိုယ့်ကိုလွှမ်းခြုံပေးထားတဲ့ခရစ်တော်ကိုမျက်နှာနေခြင်းကတာရင်မင်္ဂလာရှိထိုနည်းတူပဲယေရှုခရစ်တော်ကကျွန်တော်တို့ကိုဝတ်ချင်တယ်ကျွန်တော်ရဲ့အထက်ကနေစီးတယ်ဆိုတာအဲ့ဒါကိုပြောတာလေကျွန်တော်ရဲ့အထက်မှာနေတယ်ဆိုတာကကျွန်တော်တို့ကိုဝတ်ဆင်ချင်တာအဲ့ဒါကြောင့်တွေ့တဲ့နာဆရာရဲ့မျိုးသမီးကယေရှုရဲ့ဘာကိုထိတာလဲအဝတ်ကိုထိတာအဝတ်ကိုလာထိတာယေရှုကိုထိတာမဟုတ်အဝတ်ကိုထိတာအဲ့တော့ဒီကနေ့လိုအပ်နေတဲ့သူတွေအားနည်းနေတဲ့သူတွေမကျန်းမာတဲ့သူတွေဟာယေရှုကိုထိကြမလို့ယေရှုအဝတ်ကိုထိပြီးတက်တာကြရမှုဖြစ်တယ်အဲ့ဆိုယေရှုအဝတ်ဆိုတော့ဘယ်သူကိုပြောတာလဲကျွန်တော်ရောက်စီတိုင်းကိုပြောတာလေအဝတ်ထဲမှာယေရှုနေတာကျွန်တော်ရဲ့အထဲမှာယေရှုနေအဲ့ဆိုရင်တင့်အထဲမှာယေရှုရှိရင်တင့်အားဖြင့်တင့်ဘေးရလူကလေချမ်းသာရစိတ်ချမ်းသာလေသူဘေးသားလေးမှရှိတော်ပြီနော်အခုတော့လေယေရှုအကြောင်းထိုင်ပြောတယ်နားဥပူးနော်
တခုဆိုလို့ရှိရင်သူဖျားသိတဲ့သူကမကြလောက်နေတာနော်အဲ့တော့တကယ်ဒေသနာဆိုတဲ့လူသမီးကယေရှုရဲ့ဘဘွားယေရှုကိုမထိဘူးနော်ယေရှုဘဘွားကိုပဲထိတာယေရှုရဲ့အဝတ်ယေရှုဝတ်ထားတဲ့အဝတ်ကိုထိတာပြောချင်တာကယေရှုကအဝတ်ထဲမှာနေတာအဲ့ဆိုရှင်တဲ့ထဲမှာယေရှုနေတယ်ဆိုရင်တင်ဟာယေရှုရဲ့အဝတ်တော်ဖြစ်ဟာလေလုယာဟုတ်ပြီနော်အဲ့တော့တင်တန်ဖို့ရှိတယ်ဆိုတာတဲ့ထဲကယေရှုကြောင့်ဖြစ်လူတွေကတဲ့ကိုထိတဲ့အခါတဲ့ကိုယူတည်ကြတယ်တဲ့ကိုလေးစားတယ်ဆိုတာတဲ့ကိုလွှမ်းခြုံထားတဲ့ယေရှုကြောင့်ဖြစ်တယ်အဲ့ဒါကိုသိရတင်ဝတ်ဆင်ထားတဲ့ brand တွေထက်ယေရှုကိုဝတ်ဆင်တဲ့သူကမင်္ဂလာရှိတယ်လို့ယေရှုဝတ်တဲ့အဝတ်ဖြစ်ဖို့လည်းဘုရားကတင်ကိုစကားပြောနေတာဖြစ်တယ်တန်ဖိုးပြတ်မမကြဆိုကောင်းကြီးအကြီးကြီးကိုလိုချင်တာထက်အသက်နဲ့ရှင်တဲ့ကောင်းကြီးကိုဘုရားတင်ကိုပေးနေတာအတင်းတော်အကြီးကြီးဘုရားကြောင့်အကြီးကြီးမှာပါဝင်တာထက်အသက်နဲ့ရှင်တဲ့အသက်နဲ့ပြည့်စုံတဲ့အတင်းတော်မှာတင်ပါဝင်နေခြင်းကမင်္ဂလာရှိပြောချင်တာကဒီနေရာမှာပဲပြည့်စုံတယ်လို့ပြောတာမဟုတ်ပါဘူးတင်ရွေးချယ်မှုမမားစေချင်တာဖြစ်တယ်နေရာတကာမှာလည်းတင်းတော်အများကြီးရှိတယ်တင်ရောက်တဲ့ချိန်မှာတစ်ခါကျလည်းနေနေသွားမယ်အသက်နဲ့ပြည့်စုံတဲ့အရာတွေမှာအသက်နဲ့ဆိုင်တဲ့အရာတွေကိုတင်စာငတ်တတ်တော်သူဖြစ်ဖို့ဘုရားအတင်းကိုစကားပြောနေတယ်ဒါပေမဲ့လူတော်များများကတော့မုံရင်းစည်းတဲ့တောင်ကိုပဲစိတ်ဝင်စားကြဆိုဒီနေ့လာဖို့အတွက်လိပ်စာမေးကြအရှင်ကဆိုကျွန်တော်မှပြောရတယ်ဟိုဒီဘစ်ရှင်လို့ကြားတယ်ဘလူးရဒီဘစ်ရှင်လို့ကျွန်တော်ဦးလေးဒီဘစ်ရှင်လို့ကြားဘလူးရောက်မှဒီဘစ်ရှင်လို့လမ်းပါဆိုမှပဲဒီဘစ်ရှင်လို့ကြားမတူလဲဆိုတော့လမ်းပါဆိုမှဒီဘစ်ဒေါ်လာပန်းမတူလဲအော်ဒါကျွန်တော်ဘွားလွယ်အခုကြားလိုက်မက်ခရိုရှိမှာမက်ခရိုကဘာမှလဲကျွန်တော်ဘုရားကြောင့်ရှိမှာအဲ့တော့လူတော်များကတော့မက်ခရိုသိတဲ့သူတွေကဒီကိုလာခြင်းရဲ့မက်ခရိုတည်ပြီးညွှန်လို့ရတော့ဒါပေမဲ့မက်ခရိုကိုလာခြင်းတဲ့လူတွေကဒီကိုသိတဲ့အခါမှာဒီကိုညွှန်လို့ရတာပေါ့ယေရှုစီကိုလာမဲ့သူတွေကတခြားလူတွေတင့်ကိုညွှန်ပြလို့ရသူစီမှာယေရှုရှိဟာလေလုယာယေရှုကြောင့်သိခြင်းကျွန်တော်ကိုဗီဒီယိုလေးကျွန်တော်ကြည့်ကျွန်တော်ဇနီးရိုက်တာဆမယုနာစမီရဲ့အတော်ကသူ့အမဟိုအကောင့်ထဲထည့်တဲ့အချိန်ပါလေသူစကားပြောတာသူစကားမပြောတတ်ဘူးလေနော်ဒါပေမဲ့ကျွန်တော်စိတ်ထဲမှာအများကြီးကြားကျွန်တော်တော့ကျွမ်းသွားတယ်သူပြောတယ်ဒီလိုလောက်တယ်ပန်းလေးတွေထည့်တယ်ပန်းချင်းတစ်ချင်းပဲရှိတယ်ဒါပေမဲ့လုံလောက်တယ်ဒီမှာတစ်ချင်းပဲရှိတယ်ဒါကျွန်တော်ဒီသောက်ဆော့ဟန်ကမထိုးတဲ့နဲ့ထိုးပေးတာဘယ်သူထိုးလိုက်တာတော့မသိဘူးနော်ဒါပေမဲ့သူစကားမပြောတတ်ဘူးနော်ကျွန်တော်တော့ဗီဒီယိုကြည့်နေတဲ့စိတ်ထဲမှာအရန်ဝမ်းမြောက်တယ်သူတို့ကြည့်ပြီးတော့ဖခင်စကားပြောခြင်းခံစားသူ့အမကိုသူဆုတောင်းပေးတဲ့ဖခင်စီအနန္တတဲ့ဟာစကားမပြောတတ်ဘူးနော်နားမကြသူပြောတယ်သူလည်းအဲ့လိုလေးကျွန်တော်အရောက်စီတိုင်းနားကောင်းဟုတ်ပြီနော်တော့ပြောတတ်တယ်အဲ့တော့ဒီနေ့တင့်အထဲမှာသခင်ယေရှုကဒီနေ့အဖြစ်တင့်ကိုအဝတ်အနေနဲ့သူဝတ်ချင်တယ်ထုံးလေးတို့ကျွန်တော်ဝတ်ဆင်ရမယ့်သူဒီလေသူဖြစ်ကျွန်တော်သူ့ကိုဝတ်ခြင်းအဖြစ်ကျွန်တော်တတ်တာတန်ဖို့တက်တခင်ယေရှုကကျွန်တော်တို့ကိုဝတ်ဆင်ခြင်းအဖြစ်ညီကြီးပေါ်မှာသူ့ရဲ့အလိုနဲ့အချမ်းစီပြည့်စုံတဲ့မိသားစုထဲမှာအလိုနဲ့အချမ်းစီပြည့်စုံစေခြင်းနဲ့တစ်ချိန်လုံးတရားထိုင်မဟောတဲ့တဲ့ရဲ့အထက်မှာယေရှုကိုပဲနေရပြီဟာလေလုယာတဲ့မိသားစုကိုလည်းပြောင်းလဲစေခြင်းနဲ့တင်းကတရားပဲဟောတတ်တယ်တဲ့ထဲမှာကျွန်တော်ဘုရားမရှိဘူးဆိုလို့ရှိရင်ပြဿနာပဲထားတတ်မှာပြောင်းလဲမှာတော့မဟုတ်ဘူးပြောင်းလိမ့်မယ်ဘုရားကြောင့်ပြောင်းသွားတယ်ပြောင်းတော့ကြောင့်ဒီတက်ကြတာပေါ့တမျိုးတွေကြတယ်နော်အဲ့တော့ဒီကျွန်တော်အရောက်စီတာတန်ဖိုးဖြတ်မမချဆိုတယ်ခက်ကြီးအရာတွေကိုစိတ်ဝင်စားတာတက်ဖျားအင့်ကိုပေးနေတာအသက်နဲ့ဆိုင်တဲ့အရာဖြစ်တယ်အသက်နဲ့ဆိုင်တဲ့အောင်မြင်ခြင်းဖြစ်တယ်အသက်နဲ့ဆိုင်တဲ့ကောင်းကြီးနဲ့အသက်နဲ့ဆိုင်တဲ့မင်္ဂလာဖြစ်တယ်ကျွန်တော်မိသားစုမှာလည်းအသက်နဲ့ပြည့်စုံတဲ့မိသားစုဖြစ်ဖို့အသင်းတော်လည်းအသက်နဲ့ပြည့်စုံတဲ့အသင်းတော်ဖြစ်ဖို့တနည်းအားဖြင့်ကျွန်တော်ရဲ့နှုံရမ်းကိုင်ကန်တဲ့ကျွန်တော်ရဲ့တွာလာရှင်တိုင်းဟာနေပယ်ထဲမှာတခင်ရဲ့အသက်နဲ့ရှင်တဲ့လမ်းတွေမှာရှောက်တဲ့တော်သူဖြစ်ဖို့အတွက်ဒီနာပြဝင်ကားခြင်းနဲ့ရောက်ရှင်နှုတ်တော်ပြပြခြင်းစကားပြောပါစေ